ချစ်လက်စွာတော်ညီကိုမနမအပေါင်းတို့ဒီကနေ့ဟာဇန်နဝါရီလ6ရက်2023တောက်ကြနေ့ဖြစ်ပါတယ်ကက်သရစ်ဘာသာဝင်များအတွက်ထောက်ရှုအမယ်ကျမ်းချက်ကတော့ရှင်ယောဟန်ဩဝါဒစာပထမဆုံးခန်းကြီး5ငယ်5ကနေ23ဖြစ်ပြီးတော့ဧဝံဂေလိကျမ်းအနေနဲ့မာကုခန်းကြီး7ငယ်9ကနေ17ဖြစ်ပါတယ်ပထမကျမ်းမှာကျွန်တော်တို့စာလုံး3လုံးကိုတွေ့ရပါတယ်water blood and spirit ဆိုတဲ့စာလုံးသုံးလုံးပဲဖြစ်ပါတယ်ကျွန်တော်တို့ Catholic ဘာသာဝင်တွေရဲ့ဆေးကြောချင်းပေးတဲ့ဝိနည်းထဲမှာဆေးကြောချင်း sacrament ကိုရေအားဖြင့်ဆေးကြောချင်း sacrament ပေးခြင်းတွေးအားဖြင့်ဆေးကြောချင်း sacrament ပေးခြင်းနဲ့စိတ်ဆန္ဒအားဖြင့်ဆေးကြောချင်း sacrament ပေးခြင်းဆိုပြီးတော့သုံးမျိုးရှိပါတယ်ဒီကနေ့ပထမကျမ်းစာဟာဒီဝိနည်းသုံးခုကိုလက်ခံနေခြင်းပဲဖြစ်ပါတယ်ဒီဝိနည်းတွေအားဖြင့်သခင်ခရစ်တော်ကိုရှာဖွေတွေ့ရှိပိုင်ဆိုင်တဲ့သူဖြစ်လာပါတယ်တနည်းအားဖြင့်သခင်ခရစ်တော်ကိုပိုင်ဆိုင်တဲ့သူဟာထာဝရအတက်ကိုပိုင်ဆိုင်တဲ့သူလည်းဖြစ်လာပါတယ်ဒါကြောင့်ဆေးကြောချင်းဆာကရမန့်တူခံယူခြင်းဟာတခင်ခရစ်တော်ကိုသိရှိတတ်သိခံဖို့ရန်အတွက်တဂါမကြီးတစ်ခုဖြစ်တယ်ဆိုတဲ့ဥစ္စာကိုကျွန်တော်တို့အားလုံးလေ့လာသိရှိရပါတယ်ဒီလိုပဲတခင်ခရစ်တော်ဟာခရစ်မတ်ကာလမှာကယ်တင်ရှင်တငယ်တော်လေးအဖြစ်နဲ့ဆင်းကြွခဲ့တဲ့အချိန်မှာသူ့ကိုတတ်သိခံခဲ့တဲ့မျက်မြင်တတ်သိတွေကတော့မယ်ရော်တခင်မရဲ့တန်ဆူဆယ်ရဲ့အဲ့ဒီနောက်တိုးထင်းတွေရဲ့အဲ့ဒီနောက်ပညာရှိမင်းသုံးပါးရဲ့ဆိုပြီးတော့မျက်မြင်သက်သေခံခဲ့တဲ့အများကြီးထဲကနေတချို့တော့ပုဂ္ဂိုလ်တွေဟာဒီပုဂ္ဂိုလ်တွေဖြစ်ပါတယ်သူတို့ဟာသခင်ခရစ်တော်ကိုကယ်တင်ခြင်းတမိုင်းကိုအနည်းကသက်သေခံခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်ဒီပုဂ္ဂိုလ်တွေကိုကြည့်လိုက်မှဆိုရင်ဒီလိုသက်သေခံနိုင်ခဲ့တဲ့ပုဂ္ဂိုလ်တွေဟာအနည်းငယ်များတာရင်ဖြစ်ပါတယ်သခင်ခရစ်တော်ကိုမသိတဲ့ပုဂ္ဂိုလ်တွေလက်မခံခဲ့တဲ့ပုဂ္ဂိုလ်တွေသက်တည်မခံနိုင်ခဲ့တဲ့ပုဂ္ဂိုလ်တွေအများကြီးရှိပါသေးတယ်။တနည်းအားဖြင့်အများကြီးရှိနေသေးတဲ့ပုဂ္ဂိုလ်တွေများကိုသခင်ခရစ်တော်ကိုသိရှိလာဖို့ရန်အတွက်ဆေးကြောချင်းမင်္ဂလာပေးပြီးတော့ကောင်းကင်တကားကိုဖွင့်လှစ်ပေးနိုင်ဖို့ရန်အတွက်ကျွန်တော်တို့အားလုံးရဲ့တာဝန်ဖြစ်ပါတယ်။ဒါကြောင့်ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်၏နာမတော်များ၌လူသားအားလုံးကိုတွားရောက်ဆေးကြောချင်းပေးပါဆိုပြီးတော့ကျမ်းစာထဲနဲ့ကျွန်တော်တို့ကိုစေခိုင်းခြင်းခံထားရပါတယ်ကျွန်တော်တို့အားလုံးရဲ့တာဝန်ဖြစ်ပါတယ်ဖခင်ရှင်ရဲ့စေခိုင်းချက်ကိုကောင်းမွန်စွာစိတ်ကောင်းနှလုံးကောင်းထားရှိပြီးတသနာပြုနိုင်တဲ့ပုဂ္ဂိုလ်ကိုစီဖြစ်နိုင်ကြပါစေဖခင်ရှင်တင်တော်ကိုကောင်းကြီးပေးပါစေ